Hello everyone, welcome to Travel Entertainment Myanmar channel. ကောင်းလိုက်တာဗျာကောင်းလိုက်တာကိုမင်းတော်ခါ ဟုတ်ကဲ့ ခမရဦးစီဆရာကတီးလာပြီလားဗျာ ဟာတီးဆိုဟီးထနေတာဦးဟာ ဘာတွေတော့ဟာ အာအိမ်နေပြောပါတယ်ကွာ လိစာထန်တရာမပြတ်စီးဝါအတိန်နဲ့ကိုတွေ့ပြီးကျွန်တော်တို့မျိုးဆက်တွေကလက်ဆင့်ကမ်းပါပါ ဟုတ်တာပါဗျာ တို့သူရမင်းဦးစီနဲ့မြမအစင်တန်းကိုပြပါခမရစကိုင်းသား ဟဲ့အေးရသားတွေကွာ ဟုတ်ပါ ဟုတ် ဝင်းနေကြောင်အောင်ဘုံခန့်ဟေးတာယာငိန်ညောင်းနဲ့ဒီကတန်စင်တွေဗျာ ဖြစ်ကြလေးက ဟုတ်လား ကျုပ်တို့အိုးစီတန်းကမြမအစင်တန်းပြလိုက်တော့ခမဘဝင်မအေးသွားဘူးလားဗျ အေးပါဗျာအေးပါကျုပ်တို့မြန်မာဆိုတာလေသူ့အကသူ့ဂီတသူ့ရင်ချင်းမှုသူ့ကိုယ်ကိုယ်ရနဲ့သူတိရှိနေတာဟောဗျာ ဟုတ်တာပေါ့ဗျာဘဝင်အေးတာဖြင့်အစင်မနေตายရတဲ့အတန်အတိတ်ဖွဲ့ပြီးဖြိုးတူရကဟိုးအာကာနာဘန်တုံရဟိမဲ့လက်ဆိုတာပြပါလိမ့်မယ်ခမဟဲ့ ဟဲ့ကျိုးလာကွာကျငါပြန်ပလင်းနာရဲ့နဲ့နတ်ဆန်ကအချီလာပါတယ်မြမပြမြို့သားကြီးမြမပြမြို့သားကြီးတို့ကစီးတဲ့အစင်တန်းတို့ကစီးတဲ့အစင်တန်းရင်ချင်းမှုမွေရင်ချင်းမှုမွေတို့မြမတွေမထိန်လားတစိမ့်ပြေးသူတို့ခိုးလိမ့်မယ်တို့ရဲ့ဝေတရားထိမ့်သိမ့်ကြပါမစောက်ရှောက်ကြပါမတို့ပစ္စည်းတွေတို့ဂီတတွေတို့ရင်ချင်းမှုတွေတို့ရှင်လိမ့်မယ်အများတို့ရေကြားပြသည်ခရ
တော့ဝမ်းသာလို့ပါ ဟဲ့ဘာတွေဝမ်းသာလာတာတော့ ဒီမဲ့ကျမတို့နိုင်ငံရဲ့အမွေနှစ်တွေကိုလေ အေး တိုင်းသမားတွေကခိုးယူခြင်းနေကြတာတော့ ဟုတ်လားဟာ အခုဆိုနိုင်ငံတော်အကြီးအကဲတွေသာသနာရေးနဲ့ရည်ကြီးမှုဝန်ကြီးဌာနအကြီးအကဲတွေပညာရှင်ကြီးတွေစူးစမ်းမှုနဲ့လေယူနက်စကိုကမ္ဘာရည်ကြီးမှုအမွေနှစ်ထိန်းသိမ်းစောင့်ရှောက်ရေးအဖွဲ့ကြီးကကျမတို့ရဲ့မဟာပကံနယ်မြေတည်ခစ်တရားမော်စာနယ်မြေနဲ့မဟာသင်္ကြန်ပွဲတွေကိုမြမအမွေမြမအပိုင်ပါလို့ကမ္ဘာကအတိမတ်ပြုထားရတွေ့ပြီးပြောလို့ပါတော့ပြောလို့ပါ ကြာရပြီလေဟာ တကယ်ကြီးလား နင်ဖယ်နာတော့အိပ်ပြောနေတာ မဲဆရာနဲ့ဟိုနားလေးမှာဘာလို့ပြောနေမှာလဲ ကြာလာပြီဟာမကျန်းအခုဆိုရင်လေမြမတက်နက်ခါမြမအချိန်စင်ဒီဇိုင်းတွေနဲ့မြမဂီတရဲ့တူရိယာပစ္စည်းတွေကိုကဘာကအတိမဲ့ပြုဖြစ်ဖို့လူကြီးတွေစူးစမ်းနေကြတယ်ဟာ တကယ်ကြီးလားတော့ တကယ်ပေါ့ဟာ ဝမ်းသာစရာပဲတော့ဝမ်းသာစရာပဲခေတ်စနစ်တွေတိုးတက်လာတော့လေနီးပညာအားကိုးနဲ့ဒုအကဒုဂီတဒုရည်ချင်းမှုတွေကိုခိုးယူခြင်းနေကြတာ ဟုတ်တယ်ဟာ ဒီမှာ အေးပြောစမ်းမလို့ ဟောဒီအိုးစီကိုလေသူတို့အပိုင်ပါပဲလို့ခိုးယူထားတယ်ကြားတာပဲတော့ ဟုတ်လားဟာ ထားပါလေအတိအကျမဟုတ်ရင်အပြောခံနေပါမယ် အေးဒါပေါ့ဟုတ်တာပေါ့ မြန်မာဆိုတာကဘာမှာအတန်ကြားရုံနဲ့တည်းကဘာမှာတင့်တယ်ပြီးသားအမျိုးတော့ ဒါပေါ့ဟာဒါပေါ့ အများကအားကြခိုးယူခြင်းနေကြကုန်တော့လေကျမတို့လိုလူငယ်တွေကယဉ်ကျေးမှုကိုမျက်ခြေပြတ်ရိုးရာအမွေတွေကိုမခုံမင်းသူတို့ကိုသူတို့ခေတ်ပညာတက်ရင်ပြီးရောဆိုပြီးအဟုတ်ထင်နေရတော့ဝမ်းနေမိတယ်တော့ ဟုတ်တယ် ဒီမဲ့အခုခေတ်ကလေးဆိုရင်လေစကားတော့မြန်မာစကားမပြောတော့ဘူးတော့ ဟဲ့ဘာစကားပြောလဲဟဲ့ဩဇရွေးတွေစင်ကုန်ပြီဟဲ့ ဝမ်းနေလို့ပါတော့ဝမ်းနေလို့ပါ ဝမ်းမနဲ့ပါနဲ့ဟာတစ်ခုရှိလဲတစ်ခုစာပေါ့တစ်ဆုပ်ရှိလဲတစ်ဆုပ်စာပေါ့အလုတ်တာအဓိကမှုကျုပ်တို့လူငယ်မျိုးဆက်တွေကဒုဂီတဒုရင်ချင်းမှုတွေကိုတော့မထိနဲ့အမျိုးကုံဇာတိဘလောက်ရှိတယ်ဆိုတာမြမာတွေအစ်စ်ပိုင်နဲ့ဟောဒီဒီအိုးစီအလှနဲ့ဇာတိပုံညဂုံမာနကိုထုတ်ပြမယ်နားထောင်ကြည့်ဟောတာမြမအလှအိုးစီတဲ့ဗျအလားမေ့လို့မရတဲ့အိုးဒီအိုးဒီမြမအလားမေ့လို့မရတဲ့အိုးဒီအိုးဒီအတန်တာအောင်ဒီပါမောင်ရဲ့ဝလာတခွင်လွန်ရအောင်အိုးဒီကိုပြီးပြပါတော့မောင်ရဲ့လက်ကြီးကိုချွေးထားပါမယ်လက်ကြီးကိုချွေးထားပါမယ်ရိုးရာတလေးမြမအလားကိုကွဲနိုင်ပြိုင်ခြင်းခုလာရဲ့တော့ရိုးရာတလေးမြမအလားကိုကွဲမတူချင်ကြနဲ့မလူချင်ကြနဲ့မလူချင်ကြနဲ့ဟောတို့ပစ္စည်းအမွေကိုကိုယ်တိုင်ထိမ့်မဟာဝရခိုင်မဟာဝရပိုင်ရမယ်ဟိုလာကဒါနေခြင်းလေအိုးဒီကိုဒီပြပါတော့မောင်ရဲ့ချက်စရာလေးဒါဒီကလာစကိုင်းတိုင်းကုန်ဆောင်နေရနော်ချက်စရာလေးဒါလောက်တာဒီလေးတလေးမြမအလားကိုကွဲနိုင်ပြိုင်ခြင်းခုလာခဲ့တော့ရိုးရာတလေးမြမအလားကိုကွဲမတူချင်ကြနဲ့မလူချင်ကြနဲ့